အတင်းတော့အချို့ပါဆိုလို့ရှိရင်ဒီလိုညီကောင်မတော်တွေတူကအဆူယုံပြီးတော့ကိုယ်ွယ်ချင်းကိုသူတို့ပြုကျင်ကြတော့ညာလည်းပဲအခုကျွန်တော်တို့နော်လူတိုင်းနှုတ်ထဲမှာကြားနေရတဲ့အခြေအနေတည်ထင်းကြောင့်အဲ့လိုတူတူကကိုယ်ွယ်ဟုတ်ပြီးတော့ဆူယုံနိုင်ဖို့ရန်အတွက်အခြေအနေမရှိဘူးဒါပေမဲ့ဒီမှာရှိတော့ညီကောင်တော်တယောက်စီတိုင်းကအများကြီးဆိုတော့ကျွန်တော်အဲ့လိုအခွင့်ကိုရရှိရဖြစ်တယ်။ဒုတိယကမ
ဒီကြီးတယောက်ကတညာလုံးသူကဆိုးလုံးရင်ထိလန်းစွာဖြင့်သူကကြောက်ပြီးတော့ဟဲချင်းညာသူ့အိမ်ရှိတဲ့နေရာမှာဘုံစံကြအောင်လဲဆိုတော့သူကဆိုးရင်အဲ့ဒါနဲ့သူကတရားနှစ်ဆက်တစ်ခုမြောက်သောဆာလံကိုသူကဆင်ကျင်မိတယ်။ဘာပြောလဲဆိုတော့တင်းကိုစောင့်တော့သူကတဲ့အိပ်ပြောခြင်းမရှိဘူး။ဤတွေလာအမျိုးကိုစောင့်နေသူကတဲ့ငါ့မိအိပ်ပြောခြင်းမရှိဘူး။အဲ့တော့ သူကအဲ့ဒီနှုတ်ကပတ်တော်ကိုဆင်ခြင်မိတဲ့အခါမှာအော်ငါ့ကိုစောင့်နေသူကငါ့ချင်းမရှိဘူးအဲ့ချင်းမရှိတဲ့ကြောင့်အဲ့တော့သူကလည်းအိမ်မငိုက်ဘူးငါကလည်းပဲအိမ်မငိုက်ပဲနဲ့ထိုင်ဆောင်နေမှာဆိုရင်အဲ့အကျိုးမရှိဘူးထင်တယ်အဲ့တော့ငါအိမ်လိုက်မယ်ကိုတော်ပဲဆောက်ပါစေသူကောင်းမှဆိုတာအိမ်ပြောရတော့ခုဘုရားပြင်ဆင်ပေးတယ်အဲ့တော့အိမ်တရားနှစ်ဆက်တစ်ခုမြောက်သောဆာလံအဲ့ဒီဒ
di c h i n tan sen le ko sat tha ne de yo ro sia si se le ko ne taung le ku ne ma di tan sen le bo no a ri ha phyin tu phya ko kwe na chano cha na kha ma de ke ku be na long ga ne ma tu ti chin khan sa de so di chin sa tha de ya chan sa de ya tan me phit ba de de long mu chan mo i di mi yue sat tha de sa tha le phit ba de Massage, Changi, Otoyado, Down Yudo, Nanyo Chi, Kangi, Nijigo, Panzin Dongdo, Tarapia, Tandoma, Nago Massage, Changi, Otoyado.Yeah.